မင်္ဂလာပါခင်ဗျာမလ26ရက်တောက်ကြမနေ့ခင်းတွင်နောက်ဆုံးရသတင်းတွေကိုပြောပါမယ်ကျွန်တော်ဝီကျိုးပါမြန်မာအာဏာသိမ်းစစ်ကောင်စီဟာအသက်9နှစ်အထိငယ်ရွယ်တဲ့ကလေးငယ်ကိုပါမချမ်းတပ်ဖြတ်နေတဲ့အတွက်အင်မတန်တုန်လှုပ်ဝင်နေရတယ်ဆိုပြီးအမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနကမလ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်မန္တလေးအောင်ပင်လယ်ရပ်ကွက်နေရင်နဲ့ဖခင်ရဲ့ရင်ဝင်တဲ့ရှိရသားအချင်းစစ်ကောင်စီတပ်ဖွဲ့ကပစ်ခတ်တာခံရလို့ခုနှစ်နှစ်သမီးငယ်မခင်မျိုးချစ်သေဆုံးခဲ့ရမှုကိုကြည့်ရင်မြန်မာပြည်သူတွေရဲ့အသက်ကိုစိုးစင်းမြတန်ဖိုးမထားပဲစစ်တပ်က၆ချားဝယ်ရာကျူးလွန်နေတယ်လို့အမေရိကန်နိုင်ငံသားကြီးဌာနပြောခွင့်ရ Net Price ကဆိုပါတယ်မြန်မာစစ်တပ်ကပြစ်ခတ်တပ်ဖြတ်မှုတွေဆက်ပြီးကျူးလွန်နေတာမှာအခုသတင်းပတ်အတွင်းထပ်မံသေဆုံးရသူအနည်းဆုံး28ယောက်ရှိပြီးအဲ့ဒီထဲမှာကလေးငယ်တွေလည်းပါဝင်နေတယ်လို့အမေရိကန်နိုင်ငံသားကြီးဌာနကထုတ်ပြန်တာဖြစ်ပါတယ်အမေရိကန်နိုင်ငံအနေနဲ့ကျန်းရဲသူမိသားစုတွေနဲ့ထပ်တူဝင်နေပြီးမြန်မာစစ်တပ်ရဲ့လုပ်ရက်တွေအပေါ်အဆုံးစွန်ရှုံချတယ်လို့ပြောခွင့်ရ Mr. Price ရဲ့ထုတ်ပြန်ချက်ထဲဖော်ပြထားပါတယ်အကြမ်းဖက်6လက်ပြီးတိုင်းပြည်ကိုစီမံအုပ်ချုပ်လို့မရဘူးလို့လည်းစစ်ကောင်စီကိုအမေရိကန်ကသတိပေးပါတယ်တခါမြန်မာစစ်တပ်ပိုင်းစီးပွားရေးကုမ္ပဏီတွေကိုနာမည်ပြက်ဆင်းသွင်းပြီးပိတ်ဆို့အရေးယူလာတွေချမှတ်ကြောင်းမနေ့မလ25ရက်နေ့မှာပဲအမေရိကန်နဲ့ဗြိတိန်အစိုးရတို့ကရှင်းစစ်နောက်ဆက်ဆိုသလိုကြေညာပါတယ်စစ်တပ်ပိုင်းကုမ္ပဏီတွေဖြစ်တဲ့ဥပိုင်နဲ့ MEC တို့အသိများတဲ့မြန်မာစီးပွားရေးကော်ပိုရေးရှင်းတို့နဲ့ပတ်သက်နေတဲ့အမေရိကန်နိုင်ငံတွေကပိုင်ဆိုင်မှုအားလုံးကိုထိန်းချုပ်လိုက်ပြီးအဲ့ဒီကုမ္ပဏီတွေနဲ့ကြားအမေရိကန်နိုင်ငံသားတွေစီးပွားရေးမလုပ်ရဆိုပြီးအမေရိကန်ဗန်နာရေးဝန်ကြီးဌာနကကြေညာပါတယ်စစ်တပ်ပိုင်းအဲ့ဒီကုမ္ပဏီတွေရဲ့အောက်မှာတက္ကသိုလ်တွင်တူတာဆလို့ခီးသွွားလုပ်ငန်းအထိစီးပွားရေးလုပ်ငန်းအမျိုးမျိုးကိုစစ်တပ်ကလုပ်ဝကြီးအုပ်ထားပြီးအဲဒီလုပ်ငန်းတွေကြောင့်ပဲစစ်ဘုချုပ်တွေချမ်းသာကြွယ်ဝနေတာဖြစ်တယ်လို့ဆိုပါတယ်အခုအရေးယူမှုဟာအာဏာသိမ်းစစ်ကောင်းဆောင်တွေနဲ့သူတို့ရဲ့စီးပွားရေးအကျိုးအမြတ်တွေပေါ်ပြစ်မှတ်ထားတာဖြစ်တယ်အဲဒီကရတဲ့ငွေကြေးတွေကိုသုံးပြီးပြည်သူတွေပေါ်စစ်တပ်ကကြမ်းကြုတ်ရက်ဆက်စွာဖိနှိပ်နေတာဖြစ်တယ်လို့အမေရိကန်နိုင်ငံသားကြီးဝန်ကြီးအန်ထိုနီဘလင်ကင်ကထုတ်ပြန်ပါတယ်အမေရိကန်နဲ့အချိန်ကိုက်ပြီးတော့ဗြိတိန်လည်းပဲMEC ပေါ်ပြတ်မှတ်ထားတဲ့အရေးယူမှုတွေချမှတ်ကြောင်းကြေညာပါတယ်အပြစ်မဲ့အရက်သားတွေပေါ်အင်မတန်ကျူးလွန်တိုက်ခိုက်နေတဲ့မြန်မာစစ်တပ်ပေါ်အရေးယူဖို့ရာဗြိတိန်အပေါင်းဝင်မဟာမိတ်တွေကတုံ့နှီးနေမှာမဟုတ်ဘူးလို့ဗြိတိန်နိုင်ငံသားရဲ့ဝန်ကြီး Dominic Raab ကပြောပါတယ်ဒီအချိန်မှာပဲအာနာသိစစ်ကောင်စီနဲ့တွဲပြီးအခုတည်းထိအလုပ်လုပ်နေလို့ဆိုပြီးပြင်သစ် Total Union ကုမ္ပဏီရဲ့ Paris မြို့ရုံးချုပ်ရှိမှာမြန်မာအရေးတက်ကြွလှုပ်ရှားသူတွေဆန္ဒပြခဲ့ကြပါတယ် Paris မြို့ရဲ့စီးပွားရေးအချက်အချာ Landy Fonds ရပ်ကွက်ထံမှာရှိတဲ့Total Company အဆောင်အုံရှိမှာသူ၏နေအောင်စည်းရီတွေလောင်းချတာမျိုးစစ်အာဏာသိမ်းမှုစန့်ကျင်ရေးကြွေးကြော်ကြတာမျိုးဆန္ဒပြသမားတွေပြုလုပ်ခဲ့ပါတယ် Info Germany တက်ကြွလှုပ်ရှားသူများအစည်းအရုံးကအသင်းဝင်တယောက်ဖြစ်တဲ့ Sophie Brundel ကအခုလိုပြောပါတယ် Interpeller Total et lui demander d'agir face à la situation en Birmanie. Nous lui demandons d'écouter les voix des Birmans de la société civile. မြန်မာပြည်မှာဖြစ်ပျက်နေတာတွေကိုပြန်ကြည့်ဖို့မြန်မာပြည်သူတွေအသံကိုနားထောင်ဖို့ Total Company ကိုတောင်းဆိုနေတာပါ။ဆရာနာရှင်တွေတဆိုးရှိစီမဲ့အရာမှန်သမျှရပ်ပစ်ဖို့လိုပါတယ်။မြန်မာစစ်တပ်နဲ့အဆက်ဆံဖြစ်တာမျိုး Total ဘက်ကလှုပ်ဆောင်ပြရင်အတော်လေးထိရောက်ပါလိမ့်မယ်ဆိုပြီး Miss Brundel ပြောသွားတာပါ။အခုလိုနိုင်ငံတကာဖိအားတွေဆက်ရှိနေချိန်မှာပဲစစ်တပ်ကတော့တပြည်လုံးအနှက်ဆန္ဒပြသူတွေကိုအကြမ်းဖက်ဆက်လက်ဖြိုခွဲနေတာမှာမင်းကဆိုရင်တည်ဆုံးသူအ ਨੇ ဆုံး9ယောက်ထိရှိတယ်လို့ပြည်တွင်းပြည်ပစောင့်ကြည့်လေ့လာသူတွေကပြောပါတယ်။ဘကိုးလိုက်နေကဖြူးမြို့မှာဆိုရင်မင်းညပိုင်းကပြစ်ခတ်မှုပေါ်ဝခဲ့ပြီးအ ਨੇ ဆုံး1ယောက်တည်ဆုံးကြောင်းအတည်ပြုထားနိုင်ပါတယ်။တည်ဆုံးသူဟာဖြူးမြို့ဘူရာမြောက်လမ်း20မှာနေတဲ့တက္ကသိုလ်တက်တာဗေဒအဓိကဒုတိယနှစ်ကျောင်းသားမောင်ရံအောင်ဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်။ဒဏ်ရသူတွေလည်းနှူးရက်မနေရှိတယ်လို့ဆိုပါတယ်။ဖြူးကလည်း2020ရွေးကောက်ပွဲနိုင်ထားတဲ့ပြည်သူ့လွှတ်တော် NLD အမတ်ဦးကျော်အေးဝင်းရဲ့အဆိုအရသူ့ရဲ့သားအပေါင်းဝင်လူငယ်တချို့အဖမ်းခံရလို့ရဲစခန်းကိုမြို့ကန်တွေဝိုင်းဝန်းဆန္ဒပြတာကနေပြစ်ခတ်ခံရတာဖြစ်တယ်လို့ဆိုပါတယ်။နိုင်ငံနဲ့တဝန်းမှာအခုလိုမျိုးလူကြီးလူငယ်တွေတပ်ဖြတ်ခံရတဲ့အတွက်တနည်းနဲ့ပြစ်ခတ်နေရတဲ့အများဆုံးရက်ပေးပါဆိုပြီးကဘာဝတရားရိပ်သာဆရာတော်ဥက္ကဋ္ဌသာရကအာနာသိန်းစစ်ကောင်းဆောင်ကိုလိမ့်မှုပြီးစာပို့ပါတယ်။ဆရာတော်အနေနဲ့ဘလိုတွေတွေ့မြင်ကြားသိနေရတဲ့အတွက်ကြောင်းဝင်ပန်ကြတာမျိုးလှုပ်ဆောင်လာရတာပါလေ။ဆရာတော်က BBC ကိုအခုလိုမိန့်ပါတယ်။ဓာတ်ရိုက်တွေ့ကြုံရတဲ့အတွေ့အကြုံတွေအရာပေါ့။ကျွန်းလောင်းတဲ့ဒကာဒကမတွေပေါ့။ဒီ pride အဖွဲ့တွေပေါ့။ယောဂီတွေဒါတွေနဲ့ပတ်သက်တာရင်သူတို့ရဲ့ကာရမီတွေပေါ့။ဒီဆန္ဒပြတဲ့ထဲမှာပါနေတာတွေ။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှတော့တစ်ခါကလည်း online မှာကြည့်ရတာတချို့လည်းပါတာပေါ့။အဲ့ဒီအခြေအနေရစိတ်တရတော်တော်လေးကိုကြောက်စရာကောင်းလာတယ်ဆိုတာကိုအစွန်းရောက်နေတယ်ပေါ့တစ်ဖက်သက်နားလည်မှုဖြစ်နေတာပေါ့တရားတဘောနဲ့လုံးဝဝေးနေတာအဲ့ဒါကြောင့်ဒါကဆုံးရှုံးနေတာမှုတွေများမယ်ဆိုပြီးတော့တန်နိုင်တလားဒီလမ်းတစ်ခုတော့ချပြမှဖြစ်တော့မယ်
တခါမှလည်းဘယ်သူမှလည်းမလျှော့ကျင်ကြဘူးရှုံးမပေးဘူးဟိုနောက်ဆုံးတိုက်ပွဲပေါ့နိုင်အောင်တိုက်မယ်အမြင့်ဖြုတ်မယ်ဆိုတဲ့သဘောမျိုးတွေကအရင်ပြင်းထန်လာတဲ့အခါကျတော့အဲ့ဒါဆိုရင်ဒီလိုဆိုရင်တော့ရှေ့ဆက်ပြီးတော့အလားအလာတွေကမကောင်းဘူးစိတ်ကအဓိကကျတာပေါ့နော်ဒီလုပ်ရဘလောက်ပဲအခုအချိန်မှာအဆင်ပြေနေပြီဖြစ်စေမကောင်းတဲ့စိတ်တွေမချေနပ်တဲ့စိတ်တွေကတိတ်ပြီးတော့ပြင်းထန်နေရဆိုရင်ဆူဆူဝါးဝါးတွေကရှေ့လျှောက်ဖြစ်လာတော့မှာပေါ့အခုလည်းဒီအချိန်တွေမှာဖြစ်နေတာတဲ့စိတ်တွေကပို့ပြီးတော့မှကြမ်းတမ်းလာတယ်ဟိုပြင်းထန်လာတယ်ဆိုတာတွေကိုဆရာတော်အနေနဲ့လည်းကြက်ရိုက်တော့ခံစားနေရတယ်အဲ့အတွက်ဒါဆိုရင်တော့စိတ်သက်ညှိနှိုင်းတာကအချင်းချင်းနားလည်မှုရှိအောင်လို့ရှင်းပြတာပေါ့သူ့ဘက်ကလည်းကိုယ်ကိုနားလည်ကိုယ့်ဘက်ကလည်းသူ့ကိုနားလည်တော့ညှိနှိုင်းပြီးတော့ဖြည့်ရှင်းပြီးဖို့ကဖြည့်ရှင်းပြီးတာကတော်တော်လိုအပ်လာပြီအဲ့အတွက်ကြားထဲကနေပြီးတော့ဒီအချင်းချင်းနားလည်တဘောပေါအောင်ဖြည့်ရှင်းပြီးတဲ့အလုပ်ကိုလုပ်ဖို့အရေးကြီးလာပြီလုပ်နိုင်တယ်လို့တက်တာရလိမ့်မယ်ဆိုပြီးတော့ဒီလိုစောက်လဲရေးပြတ်သွားတာတခါလက်နက်မဲ့ပြည်သူတွေပေါ်ပစ်ခတ်တပ်ဖြတ်တာတွေဖမ်းဆီးတာတွေစစ်ကောင်စီကကျူးလွန်နေတာကိုကန့်ကွက်တဲ့အကြောင်းရခိုင်အရက်ဖက်အဖွဲ့89ဖွဲ့ကစုပေါင်းပြီးအခုရက်ပိုင်းကပဲထုတ်ပြန်ထားပါတယ်ရခိုင်လူငယ်မျိုးဆက်သစ်ကွန်ရက်ရဲ့တွဲဖက်တာဝန်ခံမအူးခင်သိန်း BBC ကိုပြောတာကအဓိကကျတော့ဒီလက်ရှိဒီစစ်အာဏာစစ်ကောင်စီကပေါ့နော်ဒီအာဏာသိမ်းယူဖို့ရဲ့ပြီးလို့ရှိရင်အခုဒီတော်တော်များများဒီမြန်မာနိုင်ငံထဲမှာဆိုလို့ရှိရင်တော်တော်များများမျိုးနေဒီမှာဒီအကြမ်းဖက်ဖြိုခွင်းတယ်ပေါ့နော်ဖြိုခွင်းတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လေအဲ့ဒီနှစ်ချက်ပဲအဓိကပေါ့ခင်တဲ့အဲဘာလို့လဲဆိုတော့ဒီစစ်အာဏာကိုဘယ်သူမှမကြိုက်ဘူးဆိုတော့ပြတ်သားရှင်းမယ်ပေါ့နော်ဆိုတော့ဗာလဲဆိုဒီအာဏာရှင်ဆန်ဆန်အနေနဲ့ဒီအုပ်ချုပ်မဲ့ဒီမြန်မာနိုင်ငံကိုပေါ့နော်အုပ်ချုပ်မဲ့ဆိုတာကိုမလိုလားဘူးကျမတို့လည်းဟိုမလိုလားဘူးပေါ့နော်ဆိုတော့မကြိုက်ဘူးဗာလဲဆိုတော့ကျမတို့ကဒီ86နောက်ပိုင်းမှာကျမတို့ကမွေးဖွားလာတဲ့သူတွေဆိုတာစစ်အာဏာလောက်အောင်ကြီးပြင်းခဲ့ရတယ်ဆိုတော့စစ်ရဲ့ဆုံးငွေကောင်းငွေဒဏ်တွေကိုကျမတို့အရင်ခံခဲ့ပြီးပြီပေါ့နော်အခုလည်းဆက်ပြီးတော့မခံနိုင်တော့ဘူးပေါ့နော်အဲအကြောင်းမို့လို့လေပါဝင်ခင်ရှင်းဖြစ်တယ်နောက်တော့ကကြတော့ဒီလိုမျိုးဒီငင်းချင်းစော်ဒီဟိုလူထုတွေကဆန္ဒပြကြတယ်မြန်မာနိုင်ငံလုံးမှာဆန္ဒပြကြတယ်အဲ့အရာတွေကိုအကျန်းဖက်ပြီးတော့ဖြိုခွင်းတဲ့ကိစ္စကကြတော့ကျမတို့အနေနဲ့ဘယ်လိုမှလက်မခံနိုင်တဲ့ကိစ္စကြီးဖြစ်တယ်ပေါ့နော်အဲ့ကြောင့်မို့လို့လေဒီ statement တွေကိုပါဝင်ရချင်းဖြစ်တယ်ပေါ့ဟုတ်အကျန်းဖက်ဖြိုခွဲတာတွေနေ့စဉ်ရှိနေတဲ့ကြားပဲမန္တလေးမှာဆရာနာရှင်စန့်ကျင်လူထုဆန္ဒပြပွဲတွေကိုပြည်သူတွေဟာပုံစံအမျိုးစုံနဲ့ပေါ်ထွက်နေပါတယ်။မနေ့ကဆိုရင်မန္တလေးအင်ဂျင်နီယာများအဖွဲ့ကစိုင်ကယ်တွေနဲ့မြို့တွေလှည့်လည်ကြပါတယ်။စစ်ကောင်စီတပ်ဖွဲ့တွေကတနက်တွေပြစ်ပေါက်ပြီးဖြိုခွဲတာမျိုးကြုံခဲ့ရပေမဲ့အောင်မြင်မြင်လှုပ်ဆောင်နိုင်ခဲ့တယ်လို့ကိုယ်တိုင်ပါဝင်ခဲ့သူတယောက်က BBC ကိုအခုလိုပြောပါတယ်။ဟောနော်လက်ရှိကိုလေးလည်းအားလုံးအန်နီအန်နီကင်းအောင်လူလူလှုပ်ရှားမှုလည်းပြတ်မသွားအောင်အောင်ရည်အဲ့လိုမျိုးချိုချမ်းသာပြီးလုပ်နေရတဲ့အခြေအနေပေါ့နော်။ကျွန်တော်တူးတဲ့အမြင်ကတော့သူတို့ကတော့ဟိုပေခံပြီးတော့ဒီတဲ့ဆိုးပဲရှိရလို့တော့ရှိရလို့မြင်နေကြဟုတ်အဲ့လိုဆိုလို့ပဲကျွန်တော်တို့ဘက်ကလည်းအစိုးဆုံးကိုကြိုတွက်ထားကြိုတွက်ထားပြီးကျွန်တော်ကလည်းစိတ်တက်ခိုင်ခိုင်မာမာနဲ့ကျွန်တော်ကဆက်ပြီးတော့မလျှော်တဲ့လှုပ်လှုပ်ရှားမယ်ဆိုတဲ့အမြင်ကိုလည်းအခံချက်လည်းအားလုံးလိုလိုရှိထားကြတယ်ဘုကဝင်ပွင့်ရင်ပြောရမယ်ဆိုရင်ဗျာအနည်းဆက်ဆုံးက6ဆက်ရာခိုင်နှုန်းကစီစီရံဗျာဟိုကဘောင်10ဆက်ရာခိုင်နှုန်းကကျတော့ခုတ်ပဲပဲဒါပေမဲ့ဈာတွေက30ရာခိုင်နှုန်းကျတော့နှစ်ဖက်ခွနေနေထားမှာရှိနေရဗျာအဲ့တော့ကျွန်တော်တို့ဒီ CRP ထုတ်ပြန်ထားတဲ့30တရက်နေ့နောက်ဆုံးမှာသူတို့ဘယ်လိုဆုံးဖြတ်ကြမလဲဆိုတော့ကျွန်တော်တက်နိုင်တော့စောင့်ကြည့်နေကျွန်တော်တို့ကဟိုဒီဆရာအာနာရှင်လုတ်လုတ်ဟိုဒီလိုမျိုးလုတ်တဲ့အာနာအာနာကျန်ဖက်တဲ့ကိစ္စမှာဒီကျွန်တော်တို့ဟိုပြည်သူလူလူအားလုံးလူလူကအားလုံးမကျဉ်းတတ်ကြဘူးဗျာဒီလူလူလုတ်လုတ်ဆုတ်လုတ်ရှောင်းမှုကြီးမှုကြီးကြမတော့အောင်တိုးမြင့်လာအောင်ယူအောင်ကျွန်တော်တို့ကဘာလေးလုတ်ခဲ့အောင်ကြတော့ကျွန်တော်မန်လေးမှာဆိုရင်တပြည်ညူစော်လန်ကြီးဆိုတဲ့ခံပြကောင်းတဲ့နည်းနည်းလူနည်းမြတ်တစ်ခုလုတ်ခဲ့ရတယ်ပြီးရင်ကျွန်တော်နှစ်ငါးလုံးလုတ်ခဲ့ရတယ်ပြီးရင်ကျွန်တော်ဒီအာဆီယံပြည်သူနဲ့တူဟောမတီစီစဉ်နေကျွန်တော်တို့လုတ်ခဲ့ရဗျာအခုဆိုလေကျွန်တော်တို့အခုစီစဉ်တခြားတာကဒီဟိုပါနော်တက်မတော်နေမှာဒီမက29ရက်နေ့ကစစ်တပ်ကဒိုးတက်မတဲ့တက်မတော်နေအဲ့ဒါကိုကျွန်တော်ပြည်သူလူလူတည့်ရလောင်းဒါသူ့ရဲ့တက်မတော်နေမဟုတ်ဘူးဒါကျွန်တော်ပြည်သူလူလူကသူ့ရဲ့စစ်တပ်ရဲ့စစ်တပ်ကိုရအကျဉ်းထက်မှုကိုလုံးဝလက်မခံနိုင်ပဲပြည်သူလူလူအားလုံးတော်လှန်မယ်နေ့ဆိုပြီးဒါအထိမ်းအမှတ်တစ်ခုဖြစ်ဟိုဆိုရင်ဟိုစီစဉ်ထားတာပေါ့ဗျာဟုတ်စီစဉ်လို့ဆိုထားတာပေါ့ဟုတ်ကဲ့
BBC ပရိသတ်များခင်ဗျာနောက်ဆုံးရသတင်းတွေကို bbcburmese.com အင်တာနက်ဝက်ဘ်ဆိုက်စာမျက်နှာမှာလည်းတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ် BBC မြန်မာပိုင်းရဲ့သတင်းတွေကို Facebook, YouTube နဲ့ Instagram တို့လို Social Media Platform အမျိုးစုံကနေလည်းရရှိနိုင်ကြပါတယ် BBC ကိုဆက်သွယ်ခြင်းရင် bbcburmese@gmail.com ကို email တွေရေးသားပေးပို့နိုင်ပါတယ်